အားလုံးပဲမင်္ဂလာပါခင်ဗျာဒီဝရွယွရှန်တွေကပြန်လဲကြိုးစိုးလိုက်ပါတယ်ဆရာတို့မနေ့ပြန်27ရက်နေ့ဟာဆရာတို့အခုရောက်နေတဲ့ဆယ်လာပိုင်းမှာရက်ကောင်းရက်မြတ်ထဲမှာပါတယ်တော့ဆရာတို့အခုရောက်နေတဲ့ဆယ်လာပိုင်းမှာ27ရက်နေဟာရက်ကောင်းရက်မြတ်နေကောင်းနေမြတ်ထဲမှာပါတယ်ကံကောင်းဆုံး ဒီလိုနေမျိုးမှာဆရာတို့ဒီရတရားကိုပြုလုပ်မယ်ဆိုရင်ဆရာတို့ဆယ်လာပိုင်းတစ်လလုံးငွေများများဝင်စေပါတယ်ငွေဝင်စေပါတယ်ငွေကြေးအခက်အခဲတွေပြေလည်စေပါတယ်ငွေကြေးအပူတော့ကတွေရိမ့်အေးစေပါတယ်ကိုယ့်ရဲ့ငွေကြေးလိုအင်ဆန်နာတွေလည်းအမြန်ဆုံးပြေးဝစေပါတယ်အဲဒါကြောင့်မို့ဆရာအခုရောက်တဲ့27ရက်နေ့မှာငွေများများဝင်စေမဲ့အစွမ်းထက်ရတရားလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ရတရားရဲ့
ရိယာဖြစ်ပါတယ်ဒီယရိယာလေးကိုဘယ်လိုပြုလုပ်ရမလဲဆိုတာကိုဆရာတိချာလေးရှင်းပြပေးပါမယ်ဆရာယရိယာလေးတွေကလွယ်ကူရိုးရှင်းပါတယ်တည်တည်ချာချာလေးဒါလိုက်လုပ်ပါเนาะအရန်ကိုတိတာထူးချပြီးတော့ငွေဝင်လာပါလိမ့်မယ်အစဉ်ပြေလာပါလိမ့်မယ်ဆိုတာကိုဆရာအာမခံပါတယ်ဗီဒီယိုလေးကိုလည်းစောင့်အောင်ကြည့်ပေးပါဒါမှဆရာပြောတဲ့စောင်းရန်ရှောင်းရန်တွေကိုလည်းသိရမှာဖြစ်ပါတယ်နော်ဆရာကပြောပြသားမဲ့ယေရီယာလေးကို21ရက်10လ2023ခုနှစ်မှာပြုလုပ်ရမှာဖြစ်ပါတယ်21ရက်နေ့တရက်သေးပဲပြုလုပ်ရမှာဖြစ်ပါတယ်21ရက်နေ့မနက်9နာရီကနေမနက်17နာရီခွဲတွင်ကိုဇာတ်လို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုရင်နွေးကျန်းလက်ဖက်6ရင်နွေးကျန်းတစ်ခွက်ကပ်ပါမယ်ပြီးရင်ဆရာတို့လက်ဖက်တုပ်ပေါ့နော်လက်ဖက်တုပ်ကိုစိုးထမင်းနဲ့တကွပေါ့နော်လက်ဖက်တုပ်တပကံကပ်ပါမယ်လက်ဖက်တုပ်ကတော့အိမ်မှာတုပ်လဲရတယ်ဆိုင်ရနေဝယ်ပြီးသားတုပ်လဲရတယ်အဓိကလက်ဖက်တုပ်ဖြစ်ဖို့ပဲအရေးကြီးပါတယ်ဒီစီမီးအဖြူရောင်၃တိုင်ကိုမြတ်စွာဘုရားကိုရှင်ကိုရောမြတ်ကြီးကိုပူဇော်မယ်ပူဇော်ပြီးပြီးဆိုတဲ့ဂုံတော်၉ပါးကိုဆရာတို့၉ကောက်ရွတ်ပါမယ်ရွတ်ပြီးပြီးဆိုတဲ့စူတောင်းရမှာတော့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကို21ရက်နေ့မှာဆယ်လာပိုင်းတစ်လလုံးငွေများများဝင်စေတဲ့နော်ရင်သွေးကြမ်းတစ်ခွက်လက်ဖက်သုံးတပကံစီမီးအဖြူရောင်၃တိုင်ကိုကတ်လူပူဇော်ပါတယ်ကတ်လူရသောစေစနာတရားတရားမြတ်တာအချိုးများကြောင့်တပည့်တော်ဒီ21ရက်နေ့ရည်စပြီးဆယ်လာပိုင်းတစ်လလုံးလာကုန်တဲ့အထိငွေဝင်ပါစေငွေများများဝင်ပါစေငွေချေးခက်ခဲတွေပြေးလဲပါစေငွေချေးလိုရင်းဆန္ဒတွေပြေဆုံးပါစေဒီထက်မကလူနိုင်တန်းနိုင်ပါစေဒီထက်မကသာသနာပြုနိုင်ပါစေဆိုပြီးဆရာတို့ဆုတောင်းမယ်ဆုတောင်းပြီးပြီဆိုရင်ဒီယတရားလေးပြုလုပ်လို့ပြီးပါပြီဒီယတရားပြုလုပ်ပြီးပြီဆိုရင်ခုနှစ်ရက်အတွင်းမှာပဲဟိုတိတိတတ်တာထူးထူးခြားခြားနဲ့ငွေဝင်လာပါလိမ့်မယ်ဆိုတာကိုဆရာအာမခံပါတယ်ဗီဒီယိုလေးကိုလည်းစောင့်အောင်ကြည့်ပေးပါဒီယရီယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကိုแชร์ထားပေးပါမိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေမိသားစုတွေကိုလည်းဒီယရီယာလေးကိုပြန်လည်မျှဝေပေးပါဆရာတို့ကုသိုလ်ရေးယရီယာကိုပြန်လည်မျှဝေပေးတယ်ဆိုတာကုသိုလ်လည်းရသေးတယ်ငွေလည်းဝင်သေးတယ်ကိုလုံးတဲ့ယရီယာလည်းပို့ပြီးတော့စွန့်ထက်စေတယ်ကိုယ့်ရဲ့လူဝင်ဆန္ဒတွေလည်းပြေဝသေးတယ်ငွေလည်းဝင်စေပါလေအဲ့ဒါကြောင့်လို့ဆရာတို့ဒီယရီယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကိုแชร์ပါแชร์ပြီးတော့မှဒီယရီယာလေးကိုပြုလုပ်ဆောင်ရွက်ပေးဖို့ဆရာပြောချင်ပါတယ်တော့ဆရာတို့21ရက်နေ့အတွက်ရှောင်းရမှာတော့21ရက်နေ့မှာဝတ်သားမစားပါနဲ့ဝတ်သားစားတာကိုရှောင်းပေးပါ21ရက်နေ့အတွက်အချိုးပေးကဏ္ဍလေးရတော့13509ဖြစ်ပါတယ်။21ရက်နေ့အတွက်အချိုးပေးအရောင်ကတော့အပြာရောင်ဖြစ်ပါတယ်။အပြာရောင်ပါလေအဝတ်စားရည်ကိုဝတ်မယ်။အပြာရောင်ပါလေအသုံးဆောင်ရည်ကိုသုံးမယ်ဆိုရင်ပို့ပြီးလက်ပွင့်လက်ရွှင်စေပါတယ်။21ရက်နေ့မှာဒီရင်သွေးကျန်းနဲ့လက်ဖက်အချောက်လက်ဖက်တုပ်ရည်ရာကိုကတ်လူကြတဲ့ပြုလုပ်ကြတဲ့ခွန်ရက်သားသမီးအားလုံးဆရာရဲ့မေတ္တာဓာတ်ကြောင့်မလို့21ရက်နေ့ရနေစပြီးတော့လာကုန်တဲ့အထိငွေများများဝင်ကြပါသေးလို့ဆရာဆုတောင်းပေးပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်။